ဘောလုံးသမိုင်းတစ်လျှောက်ကန်အဆိုးဆုံးကစားသမားများလူတိုင်းကကန်အမြဲမဆိုးနိုင်တယ်လို့ကန်လည်းအမြဲမကောင်းနိုင်ဘူးဆိုတဲ့စကားရှိပေမဲ့ဘောလုံးသမိုင်းမှာတော့ကန်အဆိုးဆုံးလူသားတွေကတကယ်ရှိခဲ့ပါတယ်ဒီနေ့မှာတော့ကမ္ဘာဘောလုံးသမိုင်းတစ်လျှောက်မှာပေါ်ထွန်းခဲ့တဲ့စူပလာကျင်းစာအသင့်ကန်အဆိုးဆုံးကစားသမားတွေအကြောင်းကိုမျှဝေပေးလိုက်ပါတယ်နံပါတ်1ဘာဘာစတန်ယနေ့ခေတ်မှာလူပတိတလောက်ဖြစ်သွားခဲ့တဲ့နယ်သာလန်ခံဝင်တိုက်စစ်မှုကြီးဘာဘာစတန်ဆိုတာကကမ္ဘာဘောလုံးသမားရဲ့ခံဝင်ကစားသမားတူပါဟောလန်ကလပ်အီတလီက AC မီလန်အသင်းတွေကိုကိုစားပြုကစားခဲ့တဲ့ဒီဒေလာလန်သားကြီးကကာလာဒိုအတွင်းမှာပဲမရရှိဘူးတဲ့စူပလာမကြံတော့လောက်အောင်အစွမ်းပြနိုင်ခဲ့သူပါသူက1988ခုနှစ်ယူရိုပြိုင်ပွဲမှာမိခင်ဒေလာလန်အသင်းကိုဗိုလ်ဆွဲနိုင်ဖို့အတွက်အဓိကနေရာကနေပါဝင်ခဲ့သူရင်းချင်းကဥရောပအကောင်းဆုံးကစားသမားဆုလို့သိကြတဲ့ဘလိုဒီယောဆုကို1988နဲ့1989ခုနှစ်မှာနှစ်နှစ်ဆက်ရရှိခဲ့တဲ့အပြင်1992ခုနှစ်မှာဆိုရင်ဘလုံးဒီယောဆုအပြင်ဘီဘာရဲ့အကောင်းဆုံးကစားသမားဆုကိုပါတပြိုင်တည်းစုပ်ကူးခဲ့သူပါသူကဒီလိုအကောင်းဆုံးဆုတွေကိုအသက်24နှစ်ကနေ28နှစ်အတွင်းရရှိခဲ့တာဖြစ်ပါတယ်ဒါပေမဲ့ကန်ဆိုးစွာနဲ့ပဲဘာဘာဆန်ရဲ့ကစားသမားဘဝကဒဏ်ရာပြဿနာတွေကြောင့်သူအသက်28နှစ်အရွယ်အကောင်းဆုံးအချိန်မှာပဲစောစီးစွာအနားယူခဲ့ရရှာပါတယ်။နံပါတ်1ဘိုလူဝဲများရဲ့အိမ်မဆိုးသွမို့ဒုတိယလူဘိုင်ကယ်ဘောလက်ယနေ့ခေတ်မှာတော့ဒုတိယလူလို့ဆိုလိုက်တာနဲ့ပရီးမီးယားလိဂ်ကအာဆင်နယ်ကိုတန်းမြင်ကြပေမဲ့အာဆင်နယ်ထက်စောပြီးဒုတိယလူဖြစ်ခဲ့တဲ့နံပါတ်ကြီးကစားသမားကဘောလုံးဆက်ကုံကိုပါရှိခဲ့ပါတယ်။သူကတော့ဘိုင်ယန်မြူနစ်နဲ့ချက်စီအသင်းတွေမှာကစားခဲ့ဘူးတဲ့ဂျာမနီအသင်းရဲ့အသင်းကောင်းဆောင်ဟောင်းမိုက်ကယ်ဘာလက်ဖြစ်ပါတယ်။2002ခုနှစ်ဥရောပဘောလုံးရာသီကရင်းချင်းကလေဘာကူဆာမှာကစားနေတဲ့မိုက်ကယ်ဘောလက်အတွက်အဆိုးရွားဆုံးနှစ်လို့ဆိုရမှာဖြစ်ပြီးသူကရင်းနှစ်မှာဘောလက်လီကအမှတ်ပေးဖလားမှာဒုတိယဂျာမန်ဖလားဘိုလူပွဲချန်ပီယံလိဘိုလူပွဲနဲ့ဂျာမနီအသင်းနဲ့အတူ2002ခုနှစ်ကမ္ဘာဖလားဘိုလူပွဲတွေမှာဘရာဇီးအသင်းတွေကိုဇက်တက်ရှုံးနေကဒုတိယနေရာဖြစ်တာကျင်းတဲ့ခဲ့ရသူပါမိုက်ကယ်ဘောလက်ရဲ့ဖြစ်ကဘလုံးသမိုင်းမှာရှာပပဖြစ်ရမျိုးပါရင်းနောက်မှာတော့သူကဂျာမန်ထိပ်သီးဘိုင်မီနစ်အသင်းကိုရောက်ရှိလာခဲ့ပြီးပြည်တွင်းဖလားအောင်မြင်မှုတွေရခဲ့ပေမဲ့အဆိုးရွားဆုံးကတော့ထိုကဲ့သို့သောဘိုလူဝဲကျင်းစာသိမ်းမှုမျိုးကသူချက်သီးကိုပြောင်းကစားခဲ့တဲ့2008ခုနှစ်မှာသူ့ရဲ့ကစားသမားဘဝကိုထပ်မံ6လန့်ခဲ့ပြန်ပါလေမိုက်ကယ်ဘောလက်ပါဝင်တဲ့ချက်သီးကရင်းနှစ်ချန်ပီယံလိဖိုင်နယ်မှာပရီးမီးယားလိပြိုင်ပွဲမန်ယူကိုပယ်နယ်တီမှာအဆုံးပေးခဲ့ရတယ်လို့သူပါဝင်တဲ့ဂျာမန်အသင်းကလည်း2008ယူရိုဖိုင်နယ်မှာစပိန်တိုက်စစ်မှုတော်ရဲ့သွင်းမှုကိုပြန်လဲမချေပနိုင်ဘဲနဲ့အရှုံးပေးခဲ့ရတာဖြစ်လို့မိုက်ကယ်ဘောလက်ဟာလည်းကန်အဆိုးဆုံးကစားသမားဆင်းမှာထဲသွင်းရမယ့်သူဖြစ်လာခဲ့တာပါနံပါတ်3အန်တိုနီဂရစ်မန်2018ကမ္ဘာဖလားပြိုင်ပွဲမှာပြည်သူအသင်းနဲ့အတူအနိုင်ရပိုဆွဲခဲ့တဲ့ဂရီမန်အတွက်တော့ကလပ်အသင်းအစ်စ်မှာခက်ခဲတဲ့ရုံးကန်မှုတွေရင်ဆိုင်ခဲ့ရပါတယ်ဂရီစမန်ကလာလီဂါထိပ်တန်းကပ်တွေဖြစ်တဲ့အက်တလီကိုမတ်ဒရစ်အသင်းနဲ့ဘာစီလိုနာအသင်းတွေမှာတလက်စီနေထားတဲ့ဆယ်စုနှစ်တစုနီးပါးကစားခဲ့ပေမဲ့အားသက်စရာကောင်းလောက်အောင်ကိုတစ်ချိန်တစ်ခါမှချန်ပီယံလိနဲ့အမှတ်ပေးဖလားကိုမရခဲ့ဘူးပါဘူးသူကအဲ့ဒီသက်သိန်းနဲ့လာလီဂါသို့မဟုတ်ချန်ပီယံလိဖလားကိုရအောင်တက်ဖို့အတွက်28ချိန်လောက်ကြိုးပမ်းခဲ့ပေမဲ့ယနေ့ထက်တိုင်းအောင်မြင်မှုမရသေးတာကြီးကသူ့ကိုအခုလိုကန်ဆိုးဆုံးကစားသမားဆင်းနဲ့ကိုထဲသွင်းရဖို့ဖြစ်လာခဲ့တာပါလက်ရှိမှာဂရီဇမန်ပါဝင်တဲ့အီတီကိုဘတ်ထွေအသင်းကလာလီဂါဖလားရဖို့လုံးဝမဖြစ်နိုင်တယ်လို့ချန်ပီယံလိမှာလည်းအာဆင်နယ်အသင်းကိုအင်ကွင်းမှာအနိုင်မကစားနိုင်ခဲ့တဲ့အတွက်ဘိုလူဝဲရောက်ဖို့ကလည်းရုံးကန်ရောက်ဖို့ရှိနေပါတယ်ယခုရာသီကုန်လည်းဂရီဇမန်တယောက်လာလီဂါရုံးကိုစုတ်ခွာသွားဖို့ရှိသလိုစပိန်ဖေဗလာဘိုလူဝဲမှာဆိုတက်ကိုပယ်နယ်တီမှာအရှုံးပေးခဲ့ရတာကလည်းကန်ဆိုးခဲ့ရလို့ပဲယူဆရမှာဖြစ်ပါတယ်နံပါတ်4လွှဲချော်ခဲ့ရတဲ့သမိုင်းဝင်အောင်မြင်မှုနဲ့အကွဲတို့ကမ္ဘာဘောလုံးသမိုင်းကြောင်းတစ်လျှောက်အကောင်းဆုံးတက်စီမှုစီးရင်တဲ့မှာမဖြစ်မနေထဲသွင်းရမယ့်အကူတို့ကမန်စီးတီးရဲ့အောင်မြင်မှုဖတ်တဲ့အသစ်ကိုပထမဆုံးစိုက်ထူပေးခဲ့သူဆိုရင်လည်းလုံးဝညှင်းလို့မရပါဘူးသူကမန်စီးတီးအသင်းနဲ့အတူသမိုင်းဝင်အောင်မြင်မှုများစွာကိုပိုင်ဆိုင်ခဲ့ပေမဲ့ချန်ပီယံလိဖလားတော့တစ်ချိန်မှမရခဲ့ဘူးသလိုအာဂျင်တီးနားအသင်းနဲ့လည်းကမ္ဘာဖလားမပိုင်ဆိုင်ခဲ့ဘူးပါဘူးမန်စီးတီးကထွက်ပြီးနောက်ဆော်ဒီနဲ့မေဂျာလိကလပ်တွေရဲ့ငွေပုံပေးကမ်းလှမ်းမှုအားလုံးကိုညှင်းဆန်ပြီးသူ့ရဲ့တန်ငယ်ချင်းဖြစ်သူမက်ဆီရှိရာဘာစီလိုနာအသင်းထံကိုရောက်လာခဲ့ပေမဲ့သူရောက်တဲ့နှစ်မှာပဲမက်ဆီတယောက်ငွေကြီးပြဿနာတွေနဲ့ဘာကာကနေထွက်ခွာခဲ့ရတဲ့အပြင်
သူကိုယ်တိုင်လည်းနှလုံးကျပ်ပါရဲ့အခြေအနေကြောင့်ကစားသမားဘဝကနေအနားယူလိုက်ရပါတယ်အခုလိုအနားယူပြီးတစ်နေ့ကြာမှာပဲသူ့ရဲ့အာဂျင်တာအသင်းကကမ္ဘာဖလားစုပ်ကူးသွားမှုနဲ့သူ့ရဲ့အသင်းအောင်မက်ဆီအသင်းကတမိုင်းဝင်ဖလားသုံးလုံးအောင်မြင်မှုကိုသူကကွင်းပြင်ပမှာသာရက်ကြည့်ခဲ့ရတာတွေကအခုလိုကိုကန်ဆိုးဆုံးကစားသမားအဆင့်မှာထည့်သွင်းရဖို့ဖြစ်လာခဲ့တာပါအမှားတစ်ချက်ကြောင့်အသက်ပါပိဆက်ခဲ့ရတဲ့အန်ဒရီရဲ့အက်စကိုပါဘောလုံးအကစားရဲ့နောက်ွယ်မှာရာဇဝတ်ဂိုင်းတွေလောင်သားတန်တွေပေါင်းနေတဲ့ဆိုတာကိုအက်စကိုပါရဲ့ဖြစ်ကတတ်သိခံနေပါတယ်သူ့ရဲ့အဖြစ်ကကြားရသူတိုင်းအန်အောထိလိုက်ရတဲ့အပြင်စုကြီးစားကစားသမားရဲ့အတွက်ကွင်းပြင်ပလုံခြုံရေးကအလုံးအရေးကြီးကြောင်းကိုအကောင်းဆုံးတတ်သိပြခဲ့တဲ့ဖြစ်ရတစ်ခုတည်းဖြစ်ပါတယ်1994ကမ္ဘာဖလားပြိုင်ပွဲမှာကိုလံဘီယာအသင်းအတွက်ကိုပြန်သွင်းယူခဲ့မိတဲ့အဆိုပါကအဆိုပါအမှားတစ်ခုတည်းကြောင့်ပဲကမ္ဘာဖလားပြိုင်ပွဲပြီးလို့9ရက်အကြာမှာရက်ဆက်စွာလှုပ်ကြံတက်ပြတ်ခံခဲ့ရတဲ့အတွက်သူ့ကိုကန်အဆိုးဆုံးကစားသမားအဆင့်မှာထဲသွင်းရဖို့ဖြစ်လာခဲ့တာပါယခုမြောက်ပေးတာကတော့ဘောလုံးသမားတစ်လျှောက်ကန်အဆိုးဆုံးကစားသမားများဆိုတဲ့အကြောင်းအရာလေးပါအဆုံးထိနားထောင်ပေးခဲ့လို့အားလုံးကိုကျေးဇူးပါဗျာ